Okay ပါရှေ့ခန်းပြောခဲ့တဲ့ဟာလေးတွေကိုဒီမှာညံစမ်းလေးဖြည့်အောင်ဖြည့်လေးပေါ်မှာရေးထားတယ်အောက်မှာ template ကျွန်တော်ဖြည့်ပေးရမယ်ကဲ number 1ပါလဲ interpreter တဲ့သူက command တွေကိုကျွန်တော်ရိုက်လိုက်တဲ့စာသားတွေကို command အဖြစ် execute လုပ်ပေးတဲ့ကောင်ဒီဘယ်ကောင်ပါလဲအဖြေက shell ပါနော် visual cue that indicate interactive shell is waiting for user ဆိုကျွန်တော်တို့ terminal ဖွင့်လိုက်ရင်မိတ်တုံနဲ့အချက်ပြနေတယ် indicate လုပ်နေတယ် share မှာအဲ့ဒါပါလဲဒါဆိုရင်အဖြေက prompt เนาะဒုတိယအတွက်အဖြေက prompt နောက်တစ်ခုက program run ဖို့အတွက်ဆိုရင်ဘယ်ဟာ program ကို command တွေ run တဲ့ program ပေါ့နော်ကျွန်တော်ရိုက်ထည့်တဲ့စာသားတွေ run ဖို့အတွက်အဲ့ဒီ program နာမည်ကပါလဲဆိုတော့ဒါက command မှာကျွန်တော်တို့ command တွေရိုက်ထည့်လို့လုပ်တာပါနောက်တစ်ခုက part of command line that adjust ဆိုတော့သူက command ကို adjust လုပ်ပေးတဲ့ကောင်เนาะဥမာဘာလုပ်ပါညာလုပ်ပါဆိုသူက option မှာသူရဲ့အဖြေရတော့ the part of command that specify ဆိုတော့ target ကတော့ကျွန်တော်ပြောခဲ့ပါတယ်ရှေ့သင်ခန်းစာမှာသူက argument ပါเนาะ the hardware display နဲ့ keyboard တဲ့ interact with system နဲ့လို့ဖို့ကျွန်တော်တို့ hardware display တွေ hardware keyboard တွေနဲ့သုံးတဲ့ကောင်ဒီပါလဲဒါဆိုရင် physical console ပေါ့မာဒီပိုင်း logical console ဆိုတော့ logical console ဆိုတော့ဒါကတော့ကျွန်တော်တို့ virtual console ကိုပြောတာပေါ့interface တစ်ခုတဲ့เนาะ display ပြမယ် keyboard ကို input အနေနဲ့ယူတယ်ဆိုရင်ဒါကတော့ terminal ပေါ့ကဲထားပါတော့ဒါလေးကညံစမ်းလေးတွေပါနောက်တစ်ခုသွားမယ် Linux မှာကျွန်တော်တို့ဒီ desktop ကတစ်ခုတည်းနဲ့တည်းမကနှစ်ခုသုံးခုလုပ်လို့ရတယ်အဲ့ဒီကောင်ကို workspace လို့ခေါ်ပါတယ် workspace ကိုကျွန်တော်တို့ဘယ်လိုခေါ်မလဲဆိုတော့ control order up down arrow key လေးတွေနှိပ်မယ်ဒါဆို workspace ကျွန်တော် set ထဲမှာဆို၄ခုရှိတယ်ဒါဆိုရင်ဒါ Firefox ဖွင့်ထားတဲ့ workspace ပါဒါဆိုကျွန်တော် terminal ဖွင့်ထားတဲ့ workspace ပါပဲ terminal ခေါ်တာကတော့ window key ကိုဒီမှာ super key လို့ခေါ်ပါတယ် Linux မှာပြီးရင် TR လို့ရိုက်လိုက်ရင် terminal program ထွက်လာပါမယ် enter နှိပ်ချလိုက်ရင်ဒါဆိုရင် terminal program ရလာပါတယ် log out လုပ်ချင်တယ်ဆိုရင်တော့ control order L ပါ shortcut ကเนาะ shortcut ကဒါဆိုရင် control order L ပါပြီးခဲ့တဲ့အခါတော့ virtual console ပြတော့ကျွန်တော်ဒီscreen recorder မပေါ်လိုက်ဘူးဗျမိတ်ဆွေ control order F2 F1 နှိပ်လို့ရပါတယ်เนาะအခုကျွန်တော် log out လုပ်တာလဲ screen record ကပေါ်ပါမလားလို့မသိဘူးကဲထားလိုက်ပါတော့เนาะ control order delete ဆိုရင်တော့ဒါဆိုရင်တော့ကျွန်တော်တို့ log out လုပ်မယ်เนาะဒီလိုမျိုးထွက်လာပါတယ်အခုတော့ command နောက်တစ်ခုဖြစ်တဲ့ password ချိန်မှုအတွက် PSSWD ဆိုတဲ့ command ကိုအသုံးပြုတယ်ဒီလိုပါ password ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ current password ကိုပေးရမယ် current password ဆိုတာကျွန်တော်ဒီ Ghostman က username ပေါ့နော် evcode က machine ပေါ့နော်ကျွန်တော်ဒီမှာဒါဆိုရင် password အသစ်ကျွန်တော်ထည့်ပြီးpassword current password ကိုကျွန်တော်ထည့်ပေးရမယ်ဒါဆိုရင်ကျွန်တော် new password တွေထည့်ပြီးလို့ရပါတယ် new password တွေကျွန်တော်ထည့်ပေးလို့ရပါတယ်အဲ့တော့ဒီ PSSWD ဆိုတဲ့ command က super user အနေနဲ့ဆိုရင်တော့တခြား user တွေရဲ့ password ကိုလည်းပြောင်းပေးလို့ရပါတယ်เนาะအဲ့ဒါဆိုရင် PSSWD ရှေ့မှာ user name ကိုထည့်ရပါတယ်เนาะ sudo ကျွန်တော် root account နဲ့ဝင်လိုက်မယ် su ဒါဆိုရင်ဒါ root account ဖြစ်သွားပြီ share sign လေးနဲ့ဒီမှာ password ချိန်မယ်ဆိုရင် PSSWD password ပြီးတော့Ghostman ဆိုရင်ဒါဆိုရင် password အသစ်ကိုရိုက်လို့ရပါပြီเนาะဒီ super user account ကထွက်ချင်တော့ exit command ကိုရိုက်နိုင်ပါတယ်ဒါကတော့ simple သူက password ပြောင်းတဲ့နည်းပါနောက်တစ်ခုက command က find command ကတော့ Linux မှာတော့ဒီ file type တွေကို extension နဲ့မခွဲဘူးဗျအဆင့်မခွဲဘူးအဲ့တော့ဘယ် file လဲဆိုတော့ကျွန်တော်တို့သိချင် file ဆိုတဲ့ command လေးနဲ့ရိုက်ကြည့်လို့ရပါတယ်ဥပမာ file etc တဲ့ကကျွန်တော် password ဆိုတဲ့ဟာကိုကြည့်ချင်တယ်ဆိုဒါဆိုရင်sc2 format test file ဖြစ်ပါတယ်เนาะ
အဲ့တော့ပြီးရင် file ပြီးတော့ home ဆိုတဲ့ကောင်ကိုကြည့်မယ်ပါလဲသူကဒါဆိုရင် directory ဖြစ်ပါတယ်လို့ပြောပါเนาะဒါ Linux မှာ file နေနဲ့ file type အမျိုးအစားကိုကြည့်တဲ့သဘောပါနောက်တစ်ခုကတော့ဒီကျွန်တော်တို့ဟို file နေမှာရှိတဲ့ရေးသားထားတဲ့စာတွေကိုကျွန်တော်တို့ကြည့်ချင် head နဲ့ tail ဆိုတဲ့ command လေးတွေသုံးလို့ရတယ်ဥပမာ head ဆိုတဲ့ command ကိုသုံးမယ် head เนาะဒီလိုပြီးတော့ကျွန်တော်တို့ရဲ့ဒီ text file ကိုသုံးလို့ရပါတယ်เนาะ head ဆိုပြီးတော့ဒီမှာကျွန်တော်တို့ home directory တွေကဒါဆိုရင် head ဆိုပြီးကြည့်လို့ရပါတယ်တကယ်တော့ file မှာစာတွေအများကြီးဆိုရင် head ဆိုတော့သူအပေါ်ပိုင်းလေးပဲဖော်ပြမှာပါနောက်အဲ့လိုပဲဖော်ပြတဲ့ comment နောက်တစ်ခုရှိပါတယ်နောက်တစ်ခုကတော့ tail ပါ tail ကတော့အောက်ပိုင်းကိုပဲဖော်ပြပါတယ်เนาะ head ဆိုတော့ခေါင်းပေါ့ဗျာ tail ဆိုတော့အမီးပေါ့ဗျာเนาะအဲ့လိုဖော်ပြပါတယ်ဒါကို tail ကိုသူ line နေနဲ့ကြည့်ချင်လို့ရှိရင်အောက်ဆုံး3ကြောင်းကြည့်ချင်လို့ရှိရင် tail ပြီးတော့ argument n ပြီးတော့3ပြီးတော့ etc password ဆိုပြီးကြည့်ဒါကအောက်ဆုံး3ကြောင်းကိုဖော်ပြပါမယ်ဒါကဟို log file တွေကိုကြည့်မယ်ဆိုရင် log file တွေကအောက်မှာပဲတစ်ကြောင်းပြီးတစ်ကြောင်းတစ်ကြောင်းပြီးတစ်ကြောင်း system တွေကနေထည့်ရေးတဲ့အတွက်ကြောင့်နောက်ဆုံးစာသားကိုထုတ်ကြည့်တဲ့နေရာမှာအသုံးဝင်ပါတယ်Linux ကိုအသုံးပြုမယ်ဆိုရင်များသောအားဖြင့် tab ကိုလည်းအသုံးပြုဖို့အကြံပြုပါတယ်ဥပမာ cd desktop home tab key နှိပ်လိုက်ရင်အလိုလိုထွက်လာပါတယ်ဒါဆိုရင်ထွက်เสียများနေပြီဖြစ်တယ်အဲ့တော့ tab ကိုနောက်တစ်ချက်နှိပ်လိုက်ရင်ဒါဆိုရင်ဒီမှာရှိတဲ့ကျွန်တော်တို့ directory စာရင်းကိုဖော်ပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီလိုရိုက်လို့ရပါတယ်ပြီးတော့ဒါဆိုရင်ကျွန်တော် desktop ထဲကိုသွားမယ် desktop ထဲကိုသွားပြီးတော့ဒီမှာကျွန်တော် psa ဆိုတဲ့ share file လေးရှိတယ်ဒါပေမဲ့ share file ထွက်မလာဘူးတက်ကြီးနှိပ်လို့မရအောင်ဘာကြောင့်လဲဆိုတော့ cd command ကိုသုံးတာလို့ပါ cd က directory ကိုပဲသွားမှာဖြစ်တယ်အဲ့ဒါကြောင့်မို့ tab key နှိပ်တဲ့ချိန်မှာဟို auto suggestion မလုပ်ဘူးပေါ့နော် auto tab ပြောင်းတော့ကျွန်တော် psa.sh က directory မဟုတ်ဘူးเนาะအဲ့ဒါကြောင့်ကျွန်တော်တို့ tab key ကိုနှစ်ချက်နှိပ်ကြည့်လိုက်ရင်ဒါဆိုရင်အောက်မှာရှိတဲ့ directory ကိုပဲပြပေးမှာဖြစ်ပါတယ်